မီပြတဲ့ကစားပုံအသစ်ဖြစ်နေပေမဲ့ဟောင်းနေစဲကစားသမားများသို့မဟုတ်စိတ်ပြက်စရာကောင်းတဲ့နီကလက်ဂျက်ဆန်ရဲ့ဖုံးတကိုးရှင်ဆန်ချက်ညီကိုတို့ရေဒီနေ့ကရှင်ပြိုင်ခဲ့တဲ့ကျွန်တော်တို့ချက်စီတင်ဟာပရီးမီယာလီဂ်ရာသီအသစ်မှာအရှုံးနဲ့ပွင့်လက်ခဲ့ရပေမဲ့အပေါင်းလက္ခဏာဆောင်တဲ့အရာတွေများကြီးတွေ့မြင်ခဲ့ရသလိုမီပြတဲ့အန်ဇိုမာရက်စကာရဲ့ကစားပုံနီးစနစ်ပိုင်းကလည်းချိန်နဲ့အားရစရာပွဲဖြစ်ခဲ့တယ်လို့ဆိုနိုင်တာပဲဖြစ်ပါတယ်ဒီလိုအပေါင်းလက္ခဏာဆောင်ခဲ့တဲ့အထဲမှာတော့ဂျက်ဆန်နဲ့ဆန်ချက်မပါခဲ့ပါဘူးအဆိုပါကစားသမားနှစ်ယောက်ဟာအိုင်နီကပွဲစဉ်မှာအတော်လေးစိတ်ပျက်စရာဆွမ်းဆောင်ရည်ကိုပြသခဲ့ပါတယ်။ဒီစားသမားနှစ်ယောက်ထဲမှာဂျက်ဆန်ကတော့အဆိုးဆုံးဖြစ်ပါတယ်။ဂျက်ဆန်ဟာဒဏ်ရာကနေပြန်သက်သာလာတာသိပ်မကြသေးတာကိုနီးပြအန်ဇိုမတ်စကာအနေနဲ့လည်းဘာကြောင့်ပွဲထွက်ကစားသမားဖြစ်သုံးလာတာလဲဆိုတာနားမလည်မိတာအမှန်ပါပဲ။ဂျက်ဆန်ဟာမန်ချက်စတာစီးတီးသင်းနဲ့ရှင်ပြိုင်ခဲ့တဲ့ပွဲစဉ်မှာချက်စီတိုက်စစ်ပိုင်းကိုကောင်းကောင်းဥမဆောင်နိုင်ခဲ့တယ်လို့သွင်းကိုယ်တွေရရှိနိုင်တဲ့အခွင့်အရေးတွေကိုလည်းဖြုံးတီးခဲ့တဲ့အပြင်ပါမာအန်ကန်ကူရိုနဲ့ချိတ်ဆက်ကစားရမှာလည်းချိတ်ဆက်မမိဖြစ်နေခဲ့ပါတယ်။ဂျက်ဆန်ဟာအိုင်နီကပွဲစဉ်မှာတိုက်စစ်မှုမှဟုတ်ရဲ့လားဆိုတာကိုပြန်မေးယူလောက်တဲ့အထိခြေစွမ်းတွေကစိတ်ပျက်စရာဖြစ်နေတာပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့အိုင်နီညာကဂျက်ဆန်ရဲ့ကစားပုံဟာယော်ဒီယိုရဲ့စံနေပြီးစူးစမ်းအထောက်မှုမရှိအသင်းပေါ်တွေအတွက်နေရာလွတ်တွေလည်းမဖန်တီးနိုင်ခဲ့ပါဘူး။မနေ့ကဂျက်ဆန်ရဲ့ဆွဆောင်ရင်ကောင်းအချို့ကိုမြင်တွေ့ခဲ့ရလို့လက်ခံနိုင်ခဲ့ပေမယ့်မန်ချက်စတာစီးတီးအသင်းရဲ့ပွဲစဉ်မှာတော့ဂျက်ဆန်ရဲ့ဆွဆောင်ရင်ဟာအတော်လေးကိုစိတ်ပျက်စရာကောင်းလွန်လာပါတယ်။ဂျက်ဆန်ဟာမနေ့ကလိုပဲခွင့်ရများစွာကိုထိုင်ဖြုံးနေမယ်ဆိုရင်တော့ချက်စီးသင်းရဲ့ရန်ကုန်ကနေတော့ဖယ်ထုတ်ခံရနိုင်ပါတယ်။ဒါအပြင်တိုက်စစ်ကစားသမားအန်ကန်ကူကလည်းဒဏ်ရာကနေကောင်းမွန်စွာပြန်လာနိုင်ပြီးတိုက်စစ်ကိုဦးဆောင်နိုင်တဲ့သူမျိုးချက်စင်နေတဲ့ကလည်းစ조사မှုရှိမှသာနေရာတနေရာအတွက်အမှတ်ကံချက်ရှိမှလည်းဖြစ်ပါတယ်။အဲ့လိုမှမဟုတ်ရင်တော့သူ့ရဲ့နာကကချက်စီးတဲ့မှာမိမ့်မိန်သွားနိုင်ပါတယ်။အသင်းကိုမကြခင်ရောက်ရှိလာတော့မဲ့တိုက်စစ်ကစားသမားတွေဖြစ်တဲ့ရောက်ဖိလစ်အိုရှီမန်တို့သာအသင်းထံအမှတ်တကယ်ရောက်လာခဲ့မယ်ဆိုရင်ချက်စင်ရဲ့နာကကအတော်လေးစိုးရိမ်စရာဖြစ်သွားမှအသေးချပါပဲ။နောက်ထပ်ကစားသမားကတော့ရောဘတ်ဆန်ချက်ဖြစ်ပါတယ်။ဒီကစားသမားကတော့ကျွန်တော်တို့မဟုတ်ချက်စီးပရိသတ်တော်တော်များများကသဘောမကျတဲ့ကစားသမားဆိုတာမလွဲဧကန်ပါပဲ။ဆန်ချာပီကရဲရာဒီမှာလဲချက်စီကိုပေါ့ကိုလုံချောင်းအောင်မကဝယ်နိုင်ခဲ့သလိုမှားများစွာကျူးလွန်ခဲ့တာကြောင့်ဒဏ်ရာကနေပြန်သက်သာလာတာတော့မီပြပိုချက်တီနိုကဂျော်ဂျီပက်ထရိုဗစ်ကိုပဲပထမဦးစားပေးကုသမအဖြစ်ပွဲထွက်ကစားဝင်ပေးခဲ့တာဖြစ်ပါတယ်ဒီလိုကစားသမားမျိုးကိုနီးပြတဲ့အန်ဆိုမာစ်ကအနေနဲ့ဘာလို့သဘောကျလဲဆိုတာကျွန်တော်ဖြစ်နားမလည်နိုင်အောင်ဖြစ်ခဲ့ရပါတယ်မန်ချက်စတာစီးတီးသင်းရဲ့ပွဲစဉ်မှာရောဘတ်ဆန်ချက်အနေနဲ့ကာဝယ်မှုတချို့လုပ်ခဲ့ပေမဲ့မလိုအပ်ဘဲရှစ်တက်နေခြင်းဆုံးဖြတ်ကောင်းကောင်းမချနိုင်ခြင်းတို့ကြောင့်ကိုဘတ်ချစ်ရဲ့ဂိုးကိုခွင့်ပြုပေးခဲ့ရပါတယ်နီးပြအန်ဆိုမာစ်ကအနေနဲ့လည်းကောင်းပါပြီဆန်းချက်ကိုမတုံးပဲအရန်ကုန်ဖို့ကဂျော်ဂျက်ဆန်ဒါမှမဟုတ်ပက်ထရိုဗစ်တို့ကိုအငှားမချပဲပြန်လည်နေရပြစ်တင်မှာကြောင့်ပြောကြရင်ဒီကုန်းချော်ရပါတယ်ဒီကိုတို့ရောအဆိုပါကစားသမားနှစ်ယောက်ပေါ်အမြင်လေးတွေဘယ်လိုရှိလဲဆိုတော့အောက်ကကွန်မန့်ဘောက်ဝင်ရောက်မချပဲရေးသားသွားခဲ့ကြပါအောင်ခင်ဗျာ